မင်္ဂလာပါမိတ်ဆွေတို့ဒီနေ့တော့ကျွန်တော်ရဲ့ဒီဗီဒီယိုသင်ခန်းစာလေးထဲမှာ message နဲ့ပတ်သက်ပြီးတော့ customized message ဖန်တီးတာကိုပြမှာဖြစ်ပါတယ်အရင်သင်ခန်းစာတွေတုန်းကတော့ ROS note တွေနဲ့အတူ ROS မှာပါရှိပြီးသားဖြစ်တဲ့ standard message တွေ geometry message တွေကိုဘယ်လိုအသုံးပြုလဲဆိုတာကိုတင်ပြခဲ့ပါတယ်ယခုသင်ခန်းစာမှာတော့ကျွန်တော်တို့က custom message တစ်ခုဖန်တီးမယ်အဲ message type အတိုင်းပဲ publish လုပ်မယ် subscribe လုပ်မယ် topic နည်းလမ်းနဲ့ဒီဟာကိုပြောပြမှာဖြစ်တယ်တကယ်တော့ဒီ custom message ဖန်တီးတယ်ဆိုတာကသင်ခန်းစာမှာသာပါပြီးမှတကယ်ကြတော့လဲကျွန်တော်တို့က custom message ဖန်တီးဖို့ဆိုတော့လိုအပ်ခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့မှာ ROS မှာငကိုပါပြီးသားဖြစ်နေတဲ့ဒီ message နဲ့ data type တွေနဲ့တွေကိုအများကြီးသူကလုပ်လို့ရတာဖြစ်ပါတယ် package တစ်ခုတွင်းလိုက်လို့ရှိရင်သူ package နဲ့သက်ဆိုင်ရာ message type တွေကလည်း custom message type တွေကလည်းပါလာမှာဖြစ်တဲ့အတွက်ကြောင့်အဲ့ data type တွေကိုသုံးပြီးတော့ကျွန်တော်တို့ရဲ့ problem တွေကိုဖြေရှင်းလို့ရပါတယ်ကျွန်တော်တို့ကိုယ်တိုင် message type တစ်ခုလုပ်ဖို့ကတော့လိုအပ်ခဲလာပါတယ်ဒါပေမဲ့လည်းအဲ့ဒီလိုဘယ်လိုလုပ်တာလဲဆိုတာကိုပြချင်တယ်တော့ဒီသင်ခန်းစာကိုကျွန်တော်ပြပါမယ်ကျွန်တော်ရဲ့ ROS page folder တွေကိုသွားမယ်အဲ့ဒီမှာကျွန်တော်တို့အရင်သင်ခန်းစာမှာဖန်တီးခဲ့တဲ့ package တစ်ခုရှိမယ်ဒီကောင်က PSA ဆိုတဲ့ package ပါအဲ့တော့ PSA ဟုတ်ပြီအဲ့တော့ message type တစ်ခုဖန်တီးမှာဖြစ်တဲ့အတွက်ကြောင့် message တစ်ခုကိုဖန်တီးရမယ်ဒီမှာတော့ကျွန်တော်ဖန်တီးပြီးသားပါเนาะအဲ့တော့ခဏဖြတ်ပြမယ်အစအနေလုပ်ပြအဲ့တော့ message ထားဖို့အတွက် message directory တစ်ခုဖန်တီးမယ် mkdir msg ls ဟုတ်ပြီ cd msg ပြီးလို့ရှိရင် message ထဲမှာ message type တစ်ခုကိုကျွန်တော်တို့ဖန်တီးပေးမယ် .msg ဆိုတဲ့ extension နဲ့ပဲဆိုအောင်မယ်တစ်ခုခုပေးလိုက်ပါ something else goes.msg sorry sublime goes.msg okay ဒါဆိုရင် goes.msg ဆိုတဲ့ file တစ်ခုဖန်တီးလိုက်တယ်ဒီနေရာမှာဒီမှာသူ့ရဲ့ ROS ရဲ့ data type ကိုတစ်ချက်ပြချင်တယ် data type ကိုပြချင်တယ်ဆိုတော့ဟောဒီမှာကဲဒီကတော့ robot operating system နဲ့သူပါတဲ့အခြေခံ data type လေးပေါ့နော်ကျွန်တော်တို့ C++ သုံးပြီး program ရေးနေ Python သုံးပြီးရေးနေမှာမဟုတ်ဘူးဆိုတဲ့အခါကျတော့ဒီ data type တွေရဲ့ဆက်သွယ်ပုံကိုဒီလိုတွေ့ရမှာဖြစ်တယ်ဆိုတဲ့အခါကျတော့ C++ နဲ့ရေးတယ် Python နဲ့ရေးတယ်ဆိုလို့ရှိရင်ဒီ data type တွေကိုနည်းနည်း queue ဆိုင်မှာဘာလို့လဲဆိုတော့ကျွန်တော်တို့ message type တစ်ခုကို C++ နဲ့ကျွန်တော်တို့ကရေးပြီးတော့ publish လုပ်လိုက်တယ်နောက် subscribe လုပ်တဲ့ကောင်က Python နဲ့လုပ်မယ်ဆိုရင်ဒီလို Python မှာ id 8-bit type ဆိုတော့ရေးလို့မရအောင် integer type ပဲရမှာဆိုတော့ဒီလိုဒီဆက်သွယ်ချက်ကို internet ပေါ်မှာပဲဖြစ်ဖြစ်ရှာကြည့်ထားဖို့လိုမယ် okay အခု message ကိုကျွန်တော်တို့ဖန်တီးမယ်ဆိုတော့ ghost.message ဆိုတာရပြီအဲ့မှာကျွန်တော်တို့က integer 32 type a ရယ် and integer 32 type b ရယ် integer 32 type c ရယ် okay ဒီ message ကိုဖန်တီးလိုက်ပြီဖန်တီးပြီးတော့ control w နှိပ်ပိတ်လိုက်ပြီ message ဖန်တီးပြီးရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့က message generation message runtime စတဲ့ dependency တွေကိုကျွန်တော်တို့ကသွားပြီးတော့ဒီ package ဖန်တီးတော့ကအဲ့ dependency တွေမထည့်ခဲ့ရအောင်ကျွန်တော်တို့ standard message ရဲ့အရင်သင်ခန်းစာ ROS cpp ROS Python ရဲ့ပဲထည့်ရသေးတယ်အဲ့ခါကျတော့ကျွန်တော်တို့အခုဒီမှာ package xml ထဲမှာလာပြီးတော့ထည့်ပေးမယ် bell dependency ဟုတ်ပြီအဲ့မှာဘာထည့်မလဲဆိုတော့ message generation now run dependency sorry h2 dependency ပေါ့h2 dependency က message runtime message မှတ်ထားပါ custom message ဖန်တီးမယ်ဆိုရင်တော့ဒီကောင်ကိုထည့်ရမှာပဲဖြစ်တယ်ဒါထည့်ပြီးပြီလားဆိုတော့မပြီးသေးဘူး cmate list ကိုပြင်အောင် cmate list မှာเนาะကျွန်တော်တို့ပထမဆုံးရှာမှာ file package ဆိုတော့ဟောရှာမယ် control f နှိပ်လိုက်ပါ file package enter ရိုက်ချလိုက် enter ဟောဒီမှာတွေ့ပြီသူက file package မှာကျွန်တော်တို့ပထမထည့်တဲ့ dependency standard message ပဲရှိတယ်အဲ့တော့ကျွန်တော်တို့ message generation ထည့်ပေးမယ် ssage message generation okay message generation ထည့်ပြီးလို့ရှိရင် control s နှိပ်လိုက် save နှိပ်မယ်ပြီးတော့ control f ထပ်နှိပ်နောက်မပြီးသေးဘူးနောက်ခုကြံသေးတယ် add message file ကိုကျွန်တော်တို့ထည့်ပေးရမယ်ဒီ add message file ဒီမှာ message အသုံးပြုခဲ့ရင်ဒီလိုရေးပါဆိုပြီးတော့ cmate list မှာနမူနာပြတာကျွန်တော်တို့ကသုံးပြီဆိုတော့အသစ်ပြန်ပြီးရေးတော့သူ့ဟာကိုပဲကျွန်တော်တို့ကပြင်လိုက်မယ်သူ့မှာနမူနာပြထားတယ် message 1.msg ကျွန်တော်တို့က message 1မဟုတ်ကျွန်တော်တို့က ghost message okay အဲ့ဒါဆိုရင် ghost message ထည့်ပြီးလို့ရှိရင် generate message ဆိုတဲ့ function လေးကြည့်အောင် control f generate နော် mess okay generate message ရောက်ပြီ generate message မှာလည်းထုံးစံတိုင်းပဲ comment တွေဖြုတ်လိုက်ပါ comment ဖြုတ်ပြီးသူ့မှာတော့ဘာမှပြင်စရာမလိုဒီတိုင်းပဲထည့် control s နှိပ်လိုက် okay အဲ့ဒါဆိုရင်ကျွန်တော်တို့ကရပြီအဲ့ဒါဆိုရင်
make လုပ်ကြည့်အောင် oh sorry ဒီမှာ make error ပြရတယ်ဆိုတော့ type error ပါဒီမှာ s က3လုံးလုံးဖြစ်နေတယ် thank you control f find package message okay s တစ်လုံးဖြတ်လိုက်မယ်ရှင်းမယ် make ပြန်လုပ်ကြည့်အောင် okay အဲ့ဒါဆိုရင် 100% okay တယ်အဲ့ဒါဆိုရင်ဒီမှာဘူးတုဒအနေနဲ့ကျွန်တော်ပြရမယ်ပြချင်တာက rock cd psa okay အဲ့တော့ back လုပ်မယ် kicking workspace folder ကိုကြည့်အောင် cd development နဲ့ကြည့်အောင် ls include နဲ့ကြည့်အောင် cd ls cd package တွေ့ပြီဟုတ်ပြီဒီမှာ ghost.header file ကိုတွေ့ပြီဒီ ghost.header file ကျွန်တော်တို့ဖန်တီးလိုက်တာမဟုတ်ကျွန်တော်တို့ message type နဲ့ email list မှာတော့ပြောလိုက်တာပဲရှိတယ်သူက auto generate ဖန်တီးပေးတာအဲ့ဒါကြောင့်ကျွန်တော်တို့ message တွေကိုအသုံးပြုမယ်ဆိုရင် header အနေနဲ့အသုံးပြုရတယ်ဆိုတော့သူကဒီလို generate လုပ်ထားပြီလို့ဖြစ်တယ် okay ထားလိုက်ပါတော့